တော်လန်ရေးတပ်တွေတင်ပိုက်ထင်းချုပ်ထားတဲ့89မြို့မန္တလေးတိုင်းပြင်ဦးလွင်ခရိုင်တပိတ်ချင်းမြို့ကို PDF တွေပကဖတွေနဲ့မဟာမိတ်တပ်တွေကဩဂုတ်25ရက်မှာအပိသက်တင်ပိုက်နိုင်ခဲ့တာကြောင့်အခုဆိုရင်တော်လန်ရေးတပ်တွေတင်ပိုက်ထင်းချုပ်ထားတဲ့မြို့ပေါင်း89မြို့ရှိလာပါပြီ။ဒါအပြင်ပြည်သူ့ကာကွယ်ရေးတပ်မှတော့မန္တလေးကလည်းတပိတ်ချင်းမြို့နယ်မှာရှိတဲ့ဗိုလ်မှူးချုပ်စိုးကျော်ထိုက်ဦးစီးတဲ့စစ်သား400လောက်ရှိတဲ့ကွင်း900စစ်တပ်စခန်းကိုဩဂုတ်25ရက်မှာပဲအပိသက်သိမ်းပိုက်နိုင်ခဲ့ပါတယ်ဒါကြောင့်မန္တလေးတိုင်းထဲမှာဆိုရင်တော်လန်ရေးတပ်တွေကတိမ့်ပိုက်ထင်းချုပ်ထားတဲ့မြို့၄မြို့ရှိလာပြီးဖြစ်ပါတယ်တပိတ်ချင်းမြို့နယ်၊တကောင်းမြို့နယ်ခွဲ၊စွတ်ကူးမြို့နယ်နဲ့မိုးကုတ်မြို့နယ်ဖြစ်ပါတယ်ဒါအပြင်ရခိုင်ပြည်နယ်ကအာရခတ်တပ်တော် AA တိမ့်ပိုက်ထားတဲ့တန်တွဲမြို့ကိုလည်းယခု infographic မှာစတင်ထည့်သွင်းဖော်ပြထားပါတယ် AA ကတန်တွဲမြို့ငပ်ပလီမဇင်လီစိတ်တန်တွဲဟိုတယ်ဇုံတို့ကိုဇူလိုင်16ရက်ကတည်းကတင်ပိုက်ခဲ့တာပါတန်တွဲမြို့နယ်တစ်ခုလုံးကစစ်တပ်စခန်းအများစုကိုအေအေကတင်ပိုက်ထားပေမဲ့မောင်ရွှေလီရေတပ်စခန်းကွင်းဝိုင်းစတဲ့နေရာတွေခစစ်ကောင်စီတပ်စခန်းတွေကိုအပိသက်တင်ပိုက်နိုင်ဖို့ထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်ပါတယ်တစ်ချိန်တည်းမှာတော်လန်ရေးတပ်တွေဟာမောင်တော်မြို့ကျိန်းနလီမြို့ဒီပေါ်မြို့ပင်လယ်ဘူးမြို့အင်းတော်မြို့ထီချိုင်မြို့ကစစ်တပ်စခန်းတွေကိုအပိသက်တင်ပိုက်နိုင်ဖို့ထိုးစစ်ဆင်လျက်ရှိပါတယ်တော်လန်ရေးတပ်တွေကတင်ပိုက်ထိန်းချုပ်ပြီးပေမဲ့မထုတ်ပြန်သေးဒါကြောင့် People Spring Infographic မှာမပါဝင်သေးတဲ့မြို့တွေကြန့်ရှိနိုင်ပါသေးတယ်